အားလုံးပဲမင်္ဂလာပါရှင်။ Gain Entertainment Channel လေးကိုအားပေးနားဆင်နေကြတဲ့ပရိသတ်များရှင်။ကျမတို့ရဲ့ Gain Entertainment Channel လေးကနေဒီနေ့မှာတော့ပရိသတ်တွေကမိုးသူရာရေးသားထားတယ်။အစိမ်းရောင်နန်းတော်သခင်လို့အမည်ရတဲ့တိုက်စာအုပ်လေးကိုနားဆင်ကြတော့မှာပဲဖြစ်ပါရဲ့ရှင်။ဒီနေ့ပရိသတ်တွေနားဆင်ရမှာကတော့အပိုင်း၄ပါ။အခုပဲနားဆင်ကြည့်ပါရှင်။အဖိုးအိုကညာလက်ကိုအနှဲငယ်လှုပ်လိုက်တာနဲ့ကျန်နေသေးတဲ့တေရွယ်ချောင်းတစ်ခုကညင်သားစွာပဲအစိုးရအစ်စ်ပင်ရဲ့အပေါ်ပိုင်းကိုအပြားလိုက်တွားရောက်ထိကပ်သွားတာနဲ့တုံးရန်ညီနောင်ပါဇက်ဟောင်းသားမဲလုံးအပြူသားနဲ့အစ်စ်ပင်ကိုတက်လဲအဖိုးအိုကိုတက်လဲအပြန်ပြန်အလဲလဲချိနေမိတယ်။မှန်ပါတယ်။အခုအစ်စ်ပင်ကြီးမရှိတော့အဖိုးအိုရဲ့လှုပ်ရှားမှုကဘာအတန်ပလန်းမှမကြားရပေမဲ့အစိုးရအစ်စ်ပင်ကြီးရဲ့ပင်စည်းကလေးပေလောက်ညီညာတိရစွာပြက်နေပြီးတော့ငုတ်တူကြီးသာကြံနေတော့တယ်အပေါ်ပိုင်းကတော့ပြေပြေပါတစစီကြေမွပြန့်ကျဲနေတယ်နေရောက်တာအံ့အားတိနေရကအမျက်ဒူးထောက်လိုက်ပြီးဆရာကိုဂါရဝပြုတ်ပါတယ်အရီလိုပြိုင်တူရေယူပြီးဦးသုံးချိန်ချလိုက်တယ်အဘိုးအိုကအေးဆေးတည်ငြိမ်စွာပဲအရက်မို့တော့လိုက်ပြီးခေါင်းတစ်ချက်ညိလို့ကောင်းပြီလေအခုချေအားစပြီးတော့မင်းတို့နှစ်ယောက်ကငါတပည့်ဖြစ်သွားပြီအဲဒါကြောင့်ငါစကားကိုတသွေးမတိန်နာခံရလိမ့်မယ်ပြီးတော့ငါအကြောင်းကိုတသက်လုံးဘာမှမသိချင်နဲ့မေးလည်းမမေးနဲ့ငါပြောသင့်တဲ့အချိန်မှာပြောပြမယ်စကားများတာငါမကြိုက်ဘူးဒါရီမင်းတို့လိုက်နာရလိမ့်မယ်ဘလို့လဲလိုက်နာနိုင်မလားဟုတ်ဟုတ်ကဲ့ပါဆရာကျွန်တော်တို့လိုက်နာပါမယ်ကဲဒါဆိုအခုအရေးကြီးတာပြောမယ်ဒေသနားထောင်ပါမင်းတို့အတွက်အချိန်သိမ့်မရှိတော့အဲ့ဒါကြောင့်မြ мян ပဲလှုပ်ဆောင်မှအဆင်ပြေမယ်။ငါနာမည်ရောအမိမဲ့ဖိုးဖိုးလိုပဲ။လောလောဆယ်မှတ်ထားလိုက်။ဒီငါရဲ့အတွက်မှာမင်းတို့ရဲ့စူးစမ်းအထောက်မှုဘယ်အတိုင်းတားနေရှိလဲဆိုတာပြိုင်ပွဲရမင်းတို့အပြေးပေးလိမ့်မယ်။ဒါပေမဲ့မင်းတို့ဘလောက်စူးစမ်းပထမမရနိုင်ဘူး။ဘာဖြစ်လို့လဲဆိုတော့အချိန်အရဲနည်းနေလိုပဲ။ပြီးတော့ငါတကိုးချင်မဟုတ်ဘူး။သူ့လိုကိုယ်လိုတာမန်လူတယောက်ပဲ။ငါပြောတာသဘောပေါက်လား။ဟုတ်ကဲ့ပေါက်ပါရစေ။ကျွန်တော်တို့လည်းပထမဆိုတာကိုမြန်မွဲမထားပါဘူး။ဝင်ပြိုင်ခွင့်ရရင်ပဲကျင်းတတ်ပါပြီ။အဖိုးကတုံးရန်ကြီးစကားကိုသဘောကျလို့နှိမ့်ဆိုင်စွာပြုံးလိုက်ပြီးအချက်ကိုတကြိုက်မော့တော့ကအေးကောင်းတယ်။အဲ့လိုအချိန်နဲ့အခြားကောင်သုံးသက်တာပြီးတော့လက်ရှိရောက်နေတဲ့အချိန်ဒီပေါ့။အကောင်းဆုံးရောက်ရင်တင်းတင်းတက်တာလူတယောက်ရဲ့လက္ခဏာတစ်ခုပဲ။ဒါပေမဲ့စူးစမ်းအထောက်အမှုကိုဘယ်တော့မှမလျော့နဲ့ကြားလား။ဟုတ်ကဲ့ပါဆရာ။တပည့်တော်မှတ်သားထားပါမယ်။အေးအခုလောလောဆယ်ပြိုင်ပွဲဝင်မှုစီးရင်ပေးထားတဲ့လူတွေထဲမှာမင်းတို့ရင်ဆိုင်မှုအခက်ခဲမဲ့လူ10ယောက်ရှိတယ်။သူတို့ကပထမရဖို့ရေပန်းစားပြီးတော့လူအသိများတဲ့ရှောင်းလင်းကိုတော်လေး၊ဝူတန်ကဒါမင်းသား၊ဘေဒါကအရှက်မင်းသား၊ခိုးလုံကလက်တီမင်းသား၊မိုးချိုးကမိုးချိုးမင်းသား၊နေမင်းကနေမင်းသခင်လေး၊မြောင်ဒေတာကမြောင်သခင်လေး၊တိန်လွာကတိန်လွာနတ်သမီး၊နတ်သားကနတ်သားမင်းသမီးနဲ့တိုင်းလောကနဲ့ပတ်သက်မှုမရှိတဲ့ပန်းတရာရဲလိုက်ကပန်းနဲ့သမီးတို့ပဲသူတို့ကတကယ်ကိုထူးထွန်ချမ်းမြတ်တဲ့လူတော်တွေပဲအဲ့ဒါကြောင့်မလို့သူတို့မင်းတို့ရင်ဆိုင်မှုအတော်ခက်ခဲလိမ့်မယ်ငါတို့မှအချိန်အများကြီးရရင်တမျိုးပေါ့ကွာကျန်တဲ့လူတွေတော့မင်းတို့စူးစမ်းရင်ဖြစ်နိုင်ခြင်းရှိပါတယ်အဖိုးအိုစကားကြောင့်တုံရဲညီနောင်ပါဇက်အဟောင်းသားနဲ့အိမ်မက်ထဲလမ်းလျှောက်မိတယ်လို့ခန်းစားလိုက်ရတယ်သူတို့ဆရာပြောတဲ့လူတွေကိုသိပါတယ်တိတ်ကိုသိပါတယ်အဲ့ဒီလူငယ်တွေကအခုခေတ်တိုင်းလောကမှာဟိုးလေးတကြောအောင်မြင်ထင်ရှားတဲ့လူငယ်တွေဖြစ်ပါတယ်။အဲဒီလူတွေရဲ့တားပညာနဲ့မိမိတို့ရှင်ဖို့ဆိုတာတခါမှစိတ်မကူရခဲ့ပါ။စိတ်ကူလို့လည်းမရပါ။မိမိတို့တားပညာကသူတို့နဲ့ရှင်ရင်မိုးနဲ့မြေလိုအလိုအလံကောင်းဝေးလာတယ်မဟုတ်ပါလား။အဲဒီလူတွေကိုမပြောနဲ့။အခုလောလောဆယ်ပြိုင်ပွဲဝင်မရောက်လာကြတဲ့တခြားနာမည်ကျော်လူငယ်တွေကိုတောင်မိမိတို့ဘလို့မှရှင်နိုင်မှာမဟုတ်ပါ။သာကိုသူတို့ရဲ့အသက်ဆက်ဆက်စရာကသူတို့နဲ့ရှင်မို့ပြောနေလေ။ဆရာရဲ့ပညာရည်ချင်းကိုအနှဲငယ်လေးကြီးခောက်ပြီလို့ဆရာကိုယုံကြည်ပေမဲ့သူတို့အချိန်လေးကအခုလောလောဆယ်ယုံကြည်မှုရှိဖို့တော်တော်ခက်ခဲနေတယ်။တုံရဲညီနောင်ရဲ့အဖြစ်ကိုကြည့်လို့အဖိုးအိုမျက်နှာမဲ့ပြီးတော့ဘာလဲ။မင်းတို့ကငါ့ကိုမယုံကြည်ရလား။ဆရာစကားကြောင့်တုံရဲညီနောင်ကအိမ်မက်ကလက်နိုးလာတယ်လို့ပြပြတယ်လဲနဲ့။ဟင်မဟုတ်ပါဘူးဆရာရဲ့ဆရာကိုယုံပါတယ်။ဆရာကိုစောကားမိတယ်လို့ဖြစ်သွားရင်တပည့်တို့တောင်းဝင်ပါတယ်။ဒါပေမဲ့ဟိုတုံရန်ဒီစကားဆက်မပြောနိုင်တော့ပါ။ဆရာဖြစ်သူကလက်ဟန့်တားလိုက်ခြင်းကြောင့်ဖြစ်ပေ။ရပြီ။ငါနားလဲတယ်။
Nào mà mình nói lại là lại mày. À khu yế gì à xa lâu mày. Tế xa ná thẳng xong bia bà. Mình nói tay bia nhà. Em nhé mì mùa à. Phía lần là lại bộ bè chì đó đấy. Ở là dạo khu. Mình nói yế ạ chó rìu. Anh ấy nghe lúc nô xuyên bia bia ở trên á thuê bì mà yà mày. Ở đó lên nà chì khen giá yà khen lì mày. Tế đi lì lù mì yào. Bà lù lè. Lâu mà là. Sẽ yà xa gà chào tù rù trí áo mẹ nà trí áo chì lại mì đấy. Ở khen yà khen xóa. Nà chì mẹ xù là gù tù rù ná lè bì mày. Ajo sweep yang now ro tru mati. Tabi me babe pibye, xiao yong chi mini amo, tru le camo, sompia la day. To yan tiga. Hogasia, snoro lo bame. A po oga gong ne lo. Gong ne. A diga, the dili lo miao no. Era dong, nazi muboma, ayo masine. Deta ayao, ayo putaba. Gay. Tazo, mino a boa wood to echo tubio. Now, jo kai bio. The dog the da tiny labor. Siaz got died through near a lame yame, below light day. Gay, some at the barrel. Siaz got so ma, near ye temia dead through near got, they so dumb with your day, through yam with a happy pit to go, I own bulla dore. A poor gani go near your togo, let a percy tickle loom yellow me light day. Canna zama, a say yo, a cool willy riga, a poor ye canna go go ship a web yellow larry, a poor oga, check a name yellow pretty labby. Lần nữa phải gặp lại sau này cả, tớ bé nào vậy cho biết mà liêm nhà giỏi như sao lại đây? À bố ơi em nhà lông ông sống trước khu lông cả, à thế nhở? Sú sha giỏi tao qua đi ấy. Châu nhà nhìn nào chỉ là giỏi em mới ra à phê cô, nhà giàu luôn sống bị bề mày. Từ rồi em khen anh cô trước khu lông, mi phô thay để ta nên mua nên là, mà cái nhà sản đa gì nên là cho, phải lố mà, ai dùng biểu lộ mi à rồi ba? The country and the long not the coolungo, a bomb yaza, two moon in the low canzayare. Nayasulon ya cana goga, the sun don't be, two did the bob of zan in the low, shy nega, yanaga, pew so larry. Thrunia, amishoba, the demolisse were a swango, josalo, attentare. Da down, the set, the delimit up to the day. A poor oya let rega, bo mulim yala the low, a say ya o kongi rega, the pivim yala be, a poor o damaga. เจ้าหญิงนี่ก็เนี่ยเอาสลงออกมาพ้นล้วนตัวเลยตัวโตยาโกมันมีอะไรไหมแล้วเสียงอย่างอังเวรีแบบมีอะไรเอริโดอ่ะพ่อเอ๋ยเลี้ยงยาสาวเล็กชายนี่เลยแล้วนับเพิกะจังกันเนี่ยยัดเดินตัวบีเจ้าหญิงนี่เอาอย่างกูกูพักกันเนี่ยยัดเลยกะตัวยาเล่าว่านับเพิกูนี่เอาเนี่ยเอาอย่างจอบีมาพิกัดทารีอ่ะพ่อเอ๋ยเล่าว่านับเพิกูนี่เอาเนี่ยเอาอย่างจอบีเนี่ยกูจะพี่เบี้ยเสวิงกว่ากูเอ๋ยเปล่าตัวเลย เจ้าหญิงนี่เอาหนูเต็มใจแค่ไหนอะไรกันจะพี่เบี้ยแต่ตาเปล่าเกินตัวบีแค่นั้นก็ด้วยมีว่ามีมันดีเลยจู่อาจจะกูซีมยองเวลาลูกอารมณ์ก้ามหนึ่งซีเจนจะกูก็แค่จะไล่ยังไงอะไรน่าจะแค่นั้นก็ก้าไอ้ยันเทพย่าสอบบ่บาลาดลูกอาจจะอะไรเลยพ่อโมก้ามหนึ่งลาโก้แค่จะไม่ไล่ใจอาจจะจ้ารอเจ้าหญิงนี่เอาไม่ลงไปลาบีน้าโก้ไม่ได้มาตาเล่จีไล่ใจค่ะเสียพี่ดูก้าอาจจะเล่จีนี่ลาโก้ไม่เนาะ ตัวนี้เอาก็เสียเป็นอาการทันบีป่าวจริงก็แก้ไขไปแล้วนี่แต่ในรายใจอ่ะพ่อโอ้ไม่ลงไปลาบีตรงนี้น้าก็แก้ไขไปแล้วเอ๊ะเขาเนี่ยพัชมาดเส้นเอาด้วยบีกูดูที่อาดเส้นสามไหมกูไม่รู้ไงตัวอาดเส้นจะกูเปลี่ยนไหมแต่ถ้าน้าทำมาตัวอาดเส้นเนี่ยไม่อาโมมีตัวอาดเส้นเลือกคอยเสียใจเลยเส้นจะกูไปตัวมาเส้นต้องเส้นสีเลย เอาไม่ได้เนาะจะยังเจนอะไรจะเนี่ยจะตัวเองก็ยากสิจริงๆอ่ะอาจจะแค่เกเรแต่ยังเธออารมณ์เจมส์ส่วนอาบีโมเสนี่เราเด็ดแต่จู่ๆมาอย่างไหมจะไม่แม่ไม่รู้พามาเสร็จมาบุบานเองงาชีบอะไรที่เนี่ยจะเนี่ยอะไรเนี่ยอาบีเอาเลี้ยงยังไหมตรงนี้เราพามาจุดจบยอดสุดจะมาอยู่หรอไม่รู้เสียพ่อมาอย่างจีมุมยาสว่าจู่ๆตอนนี้มีมหัศจรรย์อ่ะพ่อโอ้ก้าเชื่อไหมเธอก้า จะพูดบุกโถล่อพงพุ่งก้าเมื่อจีจีเราชี้เสียงเอาลุ่นลงก็โถล่ยอดใจอยู่ท่าจะอาสาเจนันเนี่ยต้องไล่ปะจ้าในกระเจี๊ยดจะอาดูซิเว้งาพอสัตว์ท่าละอะคุณไม่รู้จะอาเจี๊ยดจะเอาเชี่ยบยังไหมเอริโลเน่อะพูดก้าจะอาเจี๊ยดก็ต้องเข้าหลอกเต้เจี๊ยบยังไรเจ้ามาจะยังยิ่งเอาตัวบ่าวตัวเลยเสียเปล่าเลยใจไหมจะอาเจี๊ยดก็จะกูนั่นเองแค่แค่ไหน ตัวเองเนี่ยยังทำยังมุ่งจะเอาใจเนี่ยไงเนี่ยน่าเลยหลายจีบพี่เจ้เอรีน่าจะตัวเนี่ยในกระเซอตัวเองอาดูเซตเอาลูกตัวเองอาจจะจริงก็ซาเจนเลี้ยงใจหลายใจตัวเนี่ยเอาลูกอาจจะตัวเองอาริโก้เสียพี่ตัวก็ใช้ตัวไปเลย
အဲဒီလိုနဲ့အချိန်လေးကတရွတ်ရွေပဲကုန်ဆုံးသွားတယ်။ဒီနေ့ဟန်ကျူးမြို့မှာကျင်းပတဲ့အဖြူရောင်တားရှင်တိုင်းပြိုင်ပွဲရဲ့ဒုတိယမြောက်နေ့ဖြစ်တယ်။ရှီခင်ကဘယ်အဖြူရောင်တိုင်းသမားမဆိုစည်ရင်ပေးလို့ပါဝင်နိုင်တာကြောင့်ပြိုင်ပွဲဝင်တိုင်းသမား100လောက်ရှိပေမဲ့အခုနှစ်တော့အချိန်နည်းအရပြိုင်ပွဲစည်ရင်စည်းကံပြောင်းလိုက်တာကြောင့်လူ100သာပါဝင်နိုင်တော့တယ်။အဲဒီစည်းကံကပေးနေရာကျော်ရှိတဲ့စိတ်လက်ကံပေါ်မှာလက်သေးလောက်ရှိတဲ့ကျိုးတစ်ချောင်းသာသွဲတန်းထားပြီးတော့အဲဒီကျိုးအစုံမှာလူနှစ်ဖက်စာရှိတဲ့ကြောက်တုံချထားတယ်။ပြိုင်ပွဲဝင်မဲ့သူကအဲဒီကျိုးရံပေါ်ကကိုဘော့ပညာနဲ့တစ်ဖက်ကိုရောက်အောင်သွားလို့ကြောက်တုံကိုအနာတရမဖြစ်စေပဲပေး30ရအောင်လက်တစ်ဖက်ထင်းနဲ့အတွင်းအားထက်လို့ရိုက်ထုတ်နိုင်ရမယ်။အဲမှာသာပြိုင်ပွဲမှာပါဝင်နိုင်မှာဖြစ်တယ်။အရာကတော့အချိန်ကုန်သက်သာပြီးထူးချွန်ထမြက်တဲ့သူတွေသာပါဝင်စေဖို့ဂိုင်းကြုံကြီးတွေစီမံထားတဲ့စည်းကမ်းဖြစ်တယ်။မှန်ပါတယ်။ဒီစည်းကမ်းကကိုဘော့ပညာအတော်ထူးချွန်ပြီးနှစ်30အတွင်းသာရှိတဲ့သူတွေသာပြိုင်ပွဲဝင်စေဖို့ရည်ရွယ်ထားခြင်းဖြစ်ပဲ။အဲဒါကြောင့်ပြိုင်ပွဲဝင်လူ100ကိုပထမနေ့ကရှင်ပြန်စေရလူ40ပဲကျန်ရှိတော့တယ်။ဒါပေမဲ့ပထမနေ့တိုင်းပြိုင်ပွဲကလာကြည့်သူပရိသတ်တွေစွဲဆောင်မှုမရှိခဲ့သလိုအကဲဖြတ်တဲ့ဂိုင်းကြုံကြီးတွေကလည်းစိတ်ကျေနပ်မှုမရှိခဲ့။ဘာကြောင့်လဲဆိုတော့ပြိုင်ပွဲဝင်သူတွေကတဝက်လောက်ကတိုင်းပညာအနည်းငယ်ညံ့တယ်လို့အခြားနာမည်ကြီးလူငယ်တိုင်းသမားတွေရဲ့တိုင်းပညာအလွန်အစင်မြင့်မားတာကြောင့်ဖြစ်တယ်။အဲဒါကြောင့်ပထမနေ့ပြိုင်ပွဲကတစ်ဖက်သာဆန်ဆန်ပြီးဆုံးသွားခဲ့တယ်။ဒီနေ့ဒုတိယနေ့ကအရေးချင်းပြေးသွားတဲ့လူငယ်ကြီးသာကျန်တာကြောင့်ပြိသက်ကောတိုင်းတွေပါစိတ်ဝင်စားနေကြတယ်။ပြိုင်ပွဲပထမရရှိသူကအဖြူရောင်ဓာရှင်ပွဲကိုရမှာဖြစ်ပြီးအဆင့်တစ်ဆင့်အတွင်းဝင်သူ9ယောက်ကိုအဖြူရောင်တိုင်းလောကရဲ့အထူးကျွန်ဆုံးအဖြူရောင်ဓာလို့တစ်နှစ်သုံးစတဲ့အဆင့်တွေကိုတက်မှတ်ပေးမှာဖြစ်တယ်။ပြိုင်ပွဲဝင်လူ40ထဲမှာရေပန်းအစားဆုံးသူတွေကတော့ရှောင်းလင်းကိုရော်လေး၊ဝူရန်ကဒါမင်းသား၊ဘီရာကအရှင်မင်းသား၊ခိုးလုံကလက်တီမင်းသား၊မိုးကျူဟာမိုးကျူမင်းသား၊နေမင်းကနေမင်းတကယ်လေး၊မြောက်ဒေသကမြောက်တကယ်လေးတိန်လွာကတိန်လွာနတ်သမီး၊နတ်သားကနတ်သားမင်းသမီး၊ပန်းတရာရဲလိုက်ကပန်းနတ်သမီးတို့ဖြစ်ပြီးသူတို့နောက်မှာရေပန်းစားသူတွေကတော့အရှိကျွန်းသခင်လေး၊ရွှေရက်တောင်သခင်လေး၊မာနမင်းသမီးလေး၊ဝါမေကကြောက်စိန်မင်းသမီး၊တိုက်စန်းကဓာနလဲသခင်လေး၊လန်မင်းသားတို့ပဲဖြစ်တယ်။ဒီရေပန်းစားတဲ့လူငယ်တွေကအရင်နှစ်တွေကပြိုင်ပွဲကိုဝင်းရောက်ရှင်ပြန်ခြင်းမရှိခဲ့။အခုနှစ်မှာဝင်းရောက်ရှင်ပြန်ခြင်းဖြစ်ပေတယ်။ဘာဖြစ်လို့လဲဆိုတော့ရခင်နှစ်တွေပထမရသူတယောက်တည်းကိုပဲရွှေချောင်းဆယ်ချောင်းနဲ့ကြောက်စီသာတလက်သာချင်းမြင့်ခဲ့တယ်။ဒီနေ့ကတော့လူငယ်ထက်သည်စည်ရင်ချင်ညာပေးမယ်အပြင်အဖြူရောင်သား10ယောက်ကိုဂိုင်းကြုတ်ကြီးတွေကအစင်းမြင့်တိုင်းပညာတချို့ကိုချင်းမြင့်တင်ကြားလမ်းညွှန်ပေးမှဖြစ်တာကြောင့်လာရောက်ရှင်ပြိုင်ခြင်းဖြစ်ပေတယ်။ပြိုင်ပွဲတွေ့တဲ့ရနေပြိုင်ပွဲစားဖို့အချိန်အနည်းငယ်လိုသေးလို့စည်မြင့်ရက်ပေးမှနေရာယူထားတဲ့ပြိုင်ပွဲဝင်လူငယ်တွေတိုင်းကိုင်းကြုံကြီးတွေစောင့်ဆိုင်နေကြတယ်။ပရိသတ်တွေကတော့တပွဲပွဲလာရောက်ဆဲပဲဖြစ်တယ်။ပြိုင်ပွဲဝင်လူငယ်တွေတဲကနောက်ဆုံးခုံမှာနေရာယူထားတာကတုံရဲညီနောင်ပဲဖြစ်တယ်။မှန်ပါတယ်။သူတို့ဒီအချိန်နေထိရောက်လာလဲသူတို့နှစ်ယောက်ကံကောင်းထောင်းမလို့ရောက်လာတယ်လို့ပဲအားလုံးကထင်ထားကြတယ်။သူတို့နှစ်ယောက်ကလည်းဘုသူ့ကိုမှဂရုမစိုက်။သူတို့ကအခုချိန်ထိဆရာသင်ပေးထားတဲ့တိုင်းပညာကိုအသုံးမပြုရသေးဘူး။သူတို့နှစ်ယောက်ကဆရာဖြစ်သူရဲ့ကူညီဖေးမှမှုကြောင့်ဆရာရဲ့မိုးမြေအတွင်းအားကျင့်စဉ်ကိုအောင်မြင်ခဲ့သလိုအဆင့်90ရှိတဲ့ပြန်လွှားခွင့်ရှင်ကိုဘော့ပညာကို၄ဆင့်အထိအောင်မြင်ခဲ့တယ်။အဲဒါအပြင်နတ်သားမာယာခြေလန်းကွယ်၈ကွက်အတူတကွအကုန်အစင်တက်မြောက်တက်ကြွခဲ့တယ်။ဒါပေမဲ့တိုက်ခိုက်ရင်တိုင်းပညာကတော့တစ်ယောက်တစ်မျိုးစီသာသင်ပေးတယ်။အကုန်အစင်တော့နှစ်ယောက်စလုံးမတက်မြောက်သေးပါ။၅ကွက်သာရှိတဲ့အဲ့ဒီတိုင်းကွက်တွေကို၄ကွက်သာတက်မြောက်ခဲ့တယ်။အဲဒါကြောင့်သူတို့စိတ်ပြက်ခတ်မိပေမဲ့ဆရာဖြစ်သူကပြုံးရက်ပဲမင်းတို့အရင်တော်လို့နဲ့လို့အားပေးနှစ်သိမ့်ခဲ့လို့သူတို့စိတ်သက်သာရာရခဲ့တယ်။နေမအိမ်ညမအိမ်စူးစမ်းထားတာအလွန်ခက်ခဲတဲ့အဲ့ဒီတိုင်းပညာကိုအခုထိမသုံးရသေး။အတွင်းအားနဲ့ကိုဘော့ပညာလဲမြင်မာလာတာနဲ့အတူဆရာဖြစ်သူရင်ပြုပြင်ပေးထားတဲ့သူတို့နှစ်ယောက်ရဲ့လေလွင့်ငယ်တိုင်းခွက်ဆက်သုံးခွက်ကိုခြေလန်းခွက်တွေနဲ့ရှင်တွဲအသုံးပြုလိုက်ရာအရင်နဲ့လုံးဝမတူပဲအဆင့်မြင့်လာခဲ့တယ်။အဲ့ဒီတိုင်းခွက်တွင်နေပဲပြိုင်မဲ့၃ယောက်စီကိုသူတို့အလဲထိုးနိုင်ခဲ့တယ်။ဒါပေမဲ့ဒီနေ့တော့အရင်လိုမလွယ်ကူတော့မှသူတို့သိထားတယ်။ဒါပေမဲ့သူတို့စိတ်မပူ။ဘာဖြစ်လို့လဲဆိုတော့အတွေ့အကြုံရရန်လို့ပဲရည်ရွယ်ထားလို့သူတို့နှစ်ယောက်မှာဘာဖြစ်အားမှမရှိ
အဲ့ဒါအပြင်ဆရာဖြစ်သူရဲ့စကားတခုကသူတို့ရဲ့စိတ်အားပုံမလွတ်လာပေါ့ပါစေခဲ့တယ်လို့ပြောရင်ပုံမှန်လေးမယ်ဆရာကလောကမနာရုံတင်အရှုံးပေးလိုက်ပါဒါပြိုင်ပွဲပဲအသက်ရှင်နေတဲ့အခွင့်အရေးတွေအများကြီးရှိတယ်တဲ့မှန်ပါတယ်အဲဒီစကားကိုသူတို့အလုံးသဘောကျမိတယ်အရှုံးနဲ့အနိုင်သာရှိတဲ့ပြိုင်ပွဲတခုမှာမိမိမနာရင်ရှုံးမှာပဲဖြစ်တယ်ဒါကိုတချို့ကဂုံတိတ်ကားဆိုတဲ့အကြောင်းပြချက်
ြိုင်ပွဲတစ်ခုမှာအဲ့ဒီအရာကအတိညာမဲ့ခြင်းလိုပဲသူတို့နားလည်မိတယ်။ပြိုင်ပွဲကအချက်ပေးတဲ့အကြောင်းခေါင်းကုန်ကအတွဲဝင်နေတဲ့သူတို့နှစ်ယောက်ပြိုင်ပွဲကိုအာယုံဆိုင်လိုက်တယ်။ဆွေမြင့်မှာဒါလူကြီးတွေစုံနေပြီဖြစ်လို့ပြိုင်ပွဲစတင်ဖို့ကျင်းသာသူကအချက်ပေးလိုက်ခြင်းဖြစ်ပေတယ်။အစဉ်အစဉ်ကျင်းသာသူကဒီနေ့ကပြိုင်ပွဲတွေ့တရနဲ့ဖြစ်တာကြောင့်ပြိုင်ပွဲစည်းကမ်းတွေကိုအချိန်ကုန်ခံမပြောတော့ပါဘူး။အခုကျွန်တော်ခေါ်လိုက်တဲ့လူတွေကပြိုင်ပွဲဆင်မြင့်ကစီးပွားနဲ့မှနေရာယူပေးကြပါခင်ဗျာ။ဒီနေ့ပထမပြိုင်ပွဲဝင်တွေကတော့ကျတဲ့နဲ့တိုင်းသမားနဲ့ဂူရန်ကဒါမေးသားလေးတို့ဖြစ်ပါတယ်ခင်ဗျာ။ပြိုင်ပွဲဝင်တွေရောက်ဆင်မြင့်ထံမှနေရာယူလိုက်ကြတယ်။ဒါမေးသားကဖြူရောက်တိုင်းဝတ်ဆောင်ဝတ်တာပြီးကျတဲ့နဲ့ကအနဲ့ရောက်ဝတ်ဆင်ထားတယ်။အချင်းချင်းဂါရဝပြုလိုက်ပြီးအစ်စ်အနေထားပြေးလိုက်တယ်။ဒါမေးသားကပဲစပါမေးဆွေ။ကောင်းပါပြီ။ကျတဲ့နဲ့ကသူ့ရဲ့မူပိုင်ကျတဲ့အစားရှာတိုင်းခွက်တွင်နဲ့ဒါမင်းသားကိုစတင်တိုက်ခိုက်လိုက်တယ်။ဒါမင်းသားကလည်းဝူဒန်တိုင်းခွက်တွင်နဲ့ခြေပြက်ရှောင်းတင်းကြီးကျတဲ့နဲ့ရဲ့ဟာခွက်ကိုရှောက်ဖွေဆောင်ဆိုင်နေတယ်။အဲဒီလိုနဲ့တိုင်းခွက်30အယောက်မှာပြိုင်ပွဲကပြီးဆုံးသွားလေတယ်။ဒါမင်းသားကကွာဝူဒန်ကိုင်းသားကွာကျတဲ့နဲ့ရဲ့ရှင်ဘတ်မှာအပေါ်ရန်ကက်လက်ပြဓာတန်ရတစ်ချက်ကသွေးတွေအနှဲငယ်ကျနေတယ်။တက်ညာပေးလို့ကျေးဇူးပါမေဆွေ။ကျတဲ့နဲ့စင်ပေါ်ကဆင်းလို့ပြိတက်ကြတယ်တိုးဝင်ပျောက်ွယ်သွားတယ်ပထမပွဲစရာတော့ဂူရန်ကဒါမင်းသားလေးအနာရရှိသွားပါတယ်ခင်ဗျာဒုတိယပွဲစရာတော့ရှောင်းလင်းကိုရော်လေးနဲ့ကြောက်ဘလူတိုင်းသမားတို့ပဲဖြစ်ပါတယ်ပရီလေးလေဘေးမှာဆွဲလို့ရွှေရောင်သင်္ကန်းလေးကိုဆင်ပြီးနှုတ်နဲ့ပြုံမြင့်တဲ့ကိုရော်လေးနဲ့အသက်အရွယ်နဲ့မလိုက်အောင်ဘလူးတစ်ကောင်လိုထွားချိုင်းတန်မာတဲ့လူတယောက်ဆင်းမြင့်ထံမှနေရာယူလိုက်တယ်တကားတော့ပဲစပါကနာကိုနဲ့မလိုက်အောင်လေးမြန်ပေါ့ပါစွာကြောက်ဘလူကသူ့ရဲ့ကြောက်ဘလူတိုင်းခွက်တွင်နဲ့မုံတိုင်းတက်တယ်လို့ကိုရော်လေးကိုပြင်းထန်စွာစတင်တိုက်ခိုက်လိုက်တယ်။ကိုရော်လေးကလည်းရှောင်းလင်းခြေလန်းခွက်တွင်နဲ့ပျော်ပြနူးညံ့စွာလှလှပပါရှောင်းတဲနေတာကအသေးရွယ်ကောင်းလာပေတယ်။တိုင်းခွက်20လောက်ရောက်တာနဲ့လူကောင်ကြီးသလိုဒေါသကြီးလာတဲ့ကြောက်ဘလူကသူ့ရဲ့နှောက်တိုင်းခွက်နဲ့အတွင်းအားအပြည့်ထုတ်လို့ကိုရော်လေးဦးခေါင်းကိုနာလက်ဝါနဲ့ခုံအုပ်ရိုက်ချလိုက်တယ်။အလုံးတရာရက်ဆက်ပြင်းထန်တဲ့တိုင်းခွက်ဖြစ်တယ်။ကိုရော်လေးကမရှောင်တင်းတော့ပါ။သူရဲ့ရဟန်းလက်ဝါနဲ့ပင့်လို့ခုခံလိုက်တယ်။အိုးကောင်းလိုက်တဲ့အတွင်အားကိုရော်လေးကွာရှောင်လင်းကွာ။ကြောက်ဘလူးရဲ့ညာလဲတွဲလောင်းကျနေတယ်။ဒါပေမဲ့အယိုးတော့ကျိုးမသွားပါ။ဘယ်လက်နဲ့သူ့ရင်မကိုဖိလို့သွေးနှလုံးအံပြီးတော့ဆင်းမြင့်ပေါ်ကဆင်းသွားတယ်။ဒုတိယပွဲကတော့ရှောင်လင်းကိုရော်လေးဟာအနိုင်ရရှိသွားပါတယ်ခင်ဗျာ။တတိယပွဲကတော့ပန်းတရာရဲတိုက်သခင်မလေးပန်းနတ်သမီးနဲ့မာနမင်းသမီးလေးတို့ပဲဖြစ်ပါတယ်။မိန်းကလေးနှစ်ယောက်ဆင်းမြင့်မော်ကိုတက်လာပြီးနေရာယူလိုက်ကြတယ်။အိုးလှရက်လိုက်တာကွာ။လူရောဟုတ်ရဲ့လားဟာ။ဘာလို့ဒီလောက်တောင်ရဲရဲဆက်ဆက်လှရတာလဲကွာ။အိုးငါတော့ပန်းနတ်သမီးလေးမြင်လိုက်ရတာနဲ့တေးပြောပါပြီကွာ။ပုရိသတို့ရဲ့စူပူညီညူချင်းမွန်းတဲ့တွေထွက်ပေါ်လာတယ်။သူတို့ပြောလဲပြောစရာပဲဖြစ်တယ်။ပန်းနူရဝတ်စုံလေးပေါ်မှာအလိုလှပတဲ့ပန်းပွင့်လေးတွေကိုပေါ်ကျူးထားတဲ့ဝတ်စုံလေးနဲ့အေးချမ်းစွာလှချင်တိုင်းလှနေတဲ့ပန်းနဲ့သမီးလေး။အစိမ်းရောက်တိုင်းသမားဝတ်စုံလေးနဲ့မာနတီဟန်အပြင်နဲ့အလိုလှပနေတဲ့မာနမင်းသမီး။သူတို့ဆင်းမြတ်ထံမှာနေနဲ့လားအလှချင်းပြိုင်နေတယ်။မာနမင်းသမီးကမဲ့ပြုံပြုံလို့နေရင်စပါပန်းနဲ့သမီးဘာမှမပြောတော့ပါ။ကောင်းတဲ့ချက်နေပြလို့ပန်းတရာမုံတိုင်းတိုင်းခွင်နဲ့စတင်တိုက်ခိုက်လိုက်တယ်။ပန်းတရာမုံတိုင်းတိုင်းခွင်အဲ့ဒီတိုင်းပညာကလင်းမြန်မှုနဲ့ပျော့ပြာမှုကိုအခြေခံထားပြီးတော့စံကျင်မဲ့ဖြစ်တဲ့လှပမှုနဲ့ရက်ဆက်တိကျခြင်းတို့ဖြင့်ဖွဲ့စည်းထားတဲ့တိုင်းခွင်ဖြစ်တယ်။ဆယ်ခွက်သာရှိတဲ့အဲ့ဒီတိုင်းခွင်ကလေ့ကျင့်အောင်မြင်ဖို့အလို့ခက်ခဲလို့ပန်းတရာရဲတပ်ရှင်တခင်မကြီးနဲ့သူ့ရဲ့တူဦးသီးသောသမီးလေးပန်းနဲ့သမီးတို့ပဲအောင်မြင်ထားတယ်။မာနမင်းသမီးလေးကလည်းတစ်ဖက်ကတိုင်းခွက်လက်အောင်အလိုရက်ဆက်တိကျတဲ့တိုက်ခိုက်မှုတွေကိုတတိထားရှောင်းတင်းရင်သူ့ရဲ့မာနတကုံတိုင်းခွက်နဲ့အပြင်းထန်ပြန်လဲခြေဖြတ်တိုက်တယ်။
အရီလိုနဲ့တိုက်ကွက်ပေါင်း90အရောက်ဟေးဘန်နာသမီးကွာမှန်ပါတယ်ဘန်နာသမီးရဲ့တားကမာနမင်းသမီးရဲ့လက်မျိုးကိုစပလုံးတစ်ထောက်ကွာမှရက်တန့်ချိန်ရွယ်ထားလေတယ်မာနမင်းသမီးတားကပန်းနတ်သမီးတားရိုက်ထုတ်ဟန်ပြင်ထားပေမယ့်အလိုအလန်းကွာဝေးနေသေးတယ်မာနမင်းသမီးမျက်နှာတစ်ပြည်လုံးရဲဆက်လို့ပန်းနတ်သမီးကိုတစ်ချက်စူးစိုက်ကြည့်လိုက်ပြီးစင်မြင့်ကလင်းမြန်းစွာပြေးထွက်ပျောက်ကွယ်သွားတယ်ပန်းနတ်သမီးတားကိုတိန်လို့မိမိနေရာကိုပြန်လည်ထိုင်နေလိုက်ချိန်ခိုင်းချုပ်ကြီးကလည်းပြုံးလို့ခေါင်းတငယ်ငယ်နဲ့ပန်းနတ်သမီးကိုအတိအမှန်ပြုနေတယ်ဒီလိုနဲ့ပြိုင်ပွဲမှာနာမည်ကြီးလူငယ်သူငယ်တွေကပြိုင်ပွဲတွေကိုအသီးသီးအနာယူခဲ့ရာအခုပြိုင်ပွဲဝင်၄ယောက်ပဲကျန်နေတော့တယ်။သူတို့ကတော့ဒီနေ့လူ40ထဲမှာအာအနေဆုံးအညံ့ဆုံးလို့ထင်မြင်ရတဲ့လူ၂ယောက်နဲ့အတော်နာမည်ကြီးရဲ့လူ၂ယောက်တို့ပဲဖြစ်တယ်။အဲ့ဒါကိုတော့လူအလုံးသိကြပေမဲ့သူကတော့တိတ်မကြေနပ်လာပါ။ဘာကြောင့်လဲဆိုတော့ပထမနေ့ကပြိုင်ပွဲတွေကိုတိုင်းခွဲ၅ခွဲအတွင်းအနာယူထားပြီးမာနကြီးလာတဲ့အရှိကျွန်းတခေလေးနဲ့လမ်းမင်းသားတို့ဖြစ်ပြီးတော့ကျန်တဲ့ယောက်ကတော့ပြိုင်မဲ့တွေကိုသူတို့ပြန်ကိုရပြန်အသေးအတန်တိုက်ပြီးမှအနိုင်ရထားတဲ့တုံရဲညီနောင်တို့ပဲဖြစ်တယ်။မမြတာတဲ့ပြိုင်မဲ့တွေဖြစ်လို့သိပြက်မိတယ်။ဒါပေမဲ့အဲ့ဒီ၄ယောက်ကဘယ်လိုမဲကြမှာကိုတော့ဘသူမှမသိဘူး။ကျင်သာသူကမဲလိတ်တွေနိုင်ပြီးဖြွင့်ကြည့်လိုက်တယ်။ဂျင်းခုံတန်းကပိုပြီးမြန်ဆန်လာတယ်။ကျင်သာသူကမဲလိတ်ကိုတစ်ချက်ကြည့်လိုက်ပြီးတော့အခုပြိုင်ပွဲဝင်နေရတော့အရှိတ်ကျွန်းသခင်လေးနဲ့တုံရန်ကြီးတို့ပဲဖြစ်ပါတယ်ခင်ဗျာ။ကန်တရလည်းကွာမမြတလိုက်တာ။ဟုတ်တယ်။အငင်းညူတန်တွေကခဏမှစူညံသွားတယ်။အရှိတ်ကျွန်းသခင်လေးထာယာကထပြီးစင်မြင့်ဘောကိုရှောက်လန်းသွားတဲ့ပုံစံကိုမြင်တာနဲ့ပန်းနဲ့သမီးကဟင်ပုံစံကတော့မကြိုးဘလို့ဆရာမျိုးကသင်ပေးထားလည်းမသိဘူး။အဲဒီလိုစိတ်ထဲကမကြေမချမ်းရေရွမိတယ်လို့တခြားသူတွေကလည်းနှာခေါင်းရှုံ့မိကြတယ်။ဒါဝကျုံးသခင်လေးကယူမဆိုင်သူ့ပုံစံကမိမိရဲ့ပြိုင်မဲ့မဟုတ်တဲ့တစ်ဖက်လူကိုမတက်တာလို့အာနာပါနာအနံ့ယူပေးရမယ်ဟန်ပန်အပြည့်နဲ့ဝင့်ကြွားလို့နေပေတယ်။တုံရန်ကြီးတက်မှတ်နေရကိုအေးစိတ်တည်ငြိမ်စွာပဲရှောက်လန်းလာတယ်။ဟုတ်ပါတယ်။ဘာဖြစ်အားမှမရှိတဲ့မိမိအဖို့ပြိုင်မဲ့ကိုဘယ်လိုတိုက်ရမလဲဆိုတာအစိုးရပဲအနီးကပ်ဆုံးကမ္မစင်းစားထားတာမို့တည်နေစွာနဲ့ပြိုင်မဲ့နဲ့မျက်နှာချင်းဆိုင်ရက်လိုက်တယ်ပြီးတော့ကျုံးသခင်လေးကိုအယိုသေးပေးလိုက်ပြီးမိတ်ဆွေစပါကျုံးသခင်လေးကအလွန်တနာရှုံချစွာကြည့်လို့မင်းမဲအရင်စပါငါစရင်မင်းတိုင်းကမထုတ်ရပဲပြန်သွားလို့မင်းဆရာမျက်နှာပြက်ဆရာဖြစ်နေလိမ့်မယ်ဟာတုံးရဲ့ဤအဲ့ကောင်အသေးတက်ပြစ်ကွာဟုတ်တယ်အသေးချဒေါသထွက်လို့အော်ဟစ်လိုက်ကြတယ်တုံးရန်ကြီးလည်းဒေါသဖြစ်မိပါတယ်ဒါပေမဲ့အပြေမထွက်ပါ။ကောင်းပါပြီ။မိတ်ဆွေသတိထားပါ။တုံရန်ကြီးပြုံးလိုက်တယ်။သူခံမှန်းထားတဲ့အရာတွေကတခုကတော့ရလေပြီ။ဒီလိုသူတစ်ပါးကိုအထင်သေးပြီးမာနအလွန်ကြီးသူတို့ကဒေါသနဲ့ကြီးတက်ပြီးတယ်။ဆရာဖြစ်သူရဲ့စကားထုတ်ခွန်းကသူတို့နှလုံးသားထဲမှာစွဲထင်နေတယ်။သူရဲ့ကောင်းအစ်စ်မှန်ဆိုတာလက်ယုံရင်နဲ့နှလုံးရင်ပြေးဝတဲ့လူပဲတဲ့။မိမိကသူရဲ့ကောင်းမဟုတ်ပါ။ဒါပေမဲ့မိမိလည်းအသိဉာဏ်ရှိတဲ့လူသားဖြစ်ပေတယ်။တုံရန်ကြီးမိမိလိုချင်တဲ့နောက်ဆုံးသောအရာတစ်ခုကိုကန်ဆယ်လိုက်တယ်။တုံရန်ကြီးဓာတ်ကင်ထားတဲ့ဘက်လက်ကိုမိမိမျက်နှာရှည်မလန်းမကန်းကိုပို့လိုက်ပြီးဓာတ်ကိုအလျားလိုက်မြေပြင်ညှိထားလိုက်ကညာလက်ကိုအတွေ့အအပြည့်ထည့်လို့မျက်နှာနာကတရိုးကိုကိုင်းလိုက်တယ်။အဲဒီနောက်တော့လက်ကအတွေ့အတွေကိုဓာတ်စီကိုပို့လို့လိုက်ပြီးဓာတ်သားကိုအလိုနေကွေးစာတဖြည်းဖြည်းချင်းဆွဲထုတ်လိုက်တယ်။အလိုမဲနေကွေးလာတယ်ဒီပုံစံနဲ့နပေလောက်ရှိတဲ့ဓာတ်ကိုမိနစ်20ကျော်လောက်အချိန်ကြာနိုင်တယ်။5မိနစ်5မိနစ်တာအချိန်ကြာတယ်။ဓာတ်သားကအခုမှနလက်မလောက်ပဲထွက်လာသေးတယ်။လူအလုံးမျက်မှောင်ကျုပ်ပြီးတော့နေသက်စွာကြည့်နေကြတယ်။ဓာတ်ပညာမှာမောပပြီးတော့ဓာတ်ပညာကိုအလူတရားစိတ်ဝင်စားတယ်။ဘူဒံခိုင်းကျုပ်ကြီးကခါဆက်ပြီးတော့တုံရန်ကြီးရဲ့ပြုမှုကိုစူးစမ်းကြည့်လို့မိဘလုံးမှလည်းအဲဒီလိုပဲထက်တလဲလဲစိတ်ထဲကရေရွတ်နေမိတယ်။လူအလုံးထဲမှာတယောက်သောသူကတော့ပြုံးနေတယ်။သူအပြုံးလေးကခဏလေးပဲဖြစ်တယ်။တုံရဲလေးပဲဖြစ်တယ်။မှန်ပါတယ်။သူရဲ့အကိုဘာရည်ရွယ်ချက်နဲ့ဘာလုပ်မယ်ဆိုတာသူသိနေတယ်မဟုတ်ပါလား။သူရဲ့ခဏတာအပြုံးကိုတွေးလိုက်သူတယောက်ရှိတယ်။သူကပန်းနဲ့သမီးပဲဖြစ်တယ်။စိတ်ထားပြေးဝပြီးသူတစ်ပါးကိုအထင်မသေးတတ်တဲ့သူမကတုံရဲကြီးရဲ့အပြုံးမျိုးကိုနားမလည်ပေမဲ့ညီကိုမန်းသိထားတဲ့တုံရန်လေးကိုပန်းနဲ့စွာပဲတတိချာကြည့်နေတယ်မဟုတ်ပါလား။သူပြုံးတာကိုမြင်တာနဲ့ပ
ยายมวยกูปูมูยูรู้ใจจีนี่ไรเจ้จงตะกี้เลยเสียยันจูไรที่อพยูมูกามิมิโกไม่ใช่นายลูกเฉยสวยกามิมิโกใส่ดูเฉยยาวจะไม่อพยูมูเนี่ยจะไม่พี่ไปเลยมิมิกาสกาลุงชาลามูบ้ามาเมลูนายเมดีได้ยาจีนี่เลยเข้าไปตัวก้าจะไปลูกก็สาดใจใครปูพยูชาลามูจะไปลูกอพยูมูกูใส่เสียยาสวยจีนี่ไรตัวยาใส่เทมารอคุยมาตาแต่เงาตัดแต่สกาละจุ่มไหม จุ่มไหมไม่ซาลูกชาวิสุรานะงามีอมมุ่งเจ็บไหมกว่าอาวิโลใส่เทมาใจว่าหนีไปไหมตู้ดอดาดีกรีโจลาลีเลยโจดาทวนลุลุตู้ยังท้ากันทางเรื่องการมติมาตาโจยนี่เลยท้ากูไปดูมาตัดดีมาทำมีไปไหมเลยมิมิท้าตัวกูไว้ใส่จีนี่เลยโจยันจีกับตัดดีทำมีอะไรเจ้โจยันจีพยองไรเจ้ชีเนกับพยองไรเจ้ดาวไปดูว่ามันมีอะไรมีอะไรบ้างก็ตัวพยองก็โยดาจีมาชีดากูตีมีอะไรไหมอะคุรอ เจ้าเย็นจีก้าจงตะเคียนเลยจ้ากันแล้วมันตีมาตาเจ้าหนีรักกูมีนาเน่เสียเต็มไปทั้งเลยมาอย่าเลี้ยสีด่ากูเจ้ากับปัทมะกูเอเลี้ยมยาจงเท่าไรจานเน่ฮะเฮ้พาเลยฮะเปรย์ตาจุ่ยเน่น้าเลยละเฮ้ไม่ใช่เด็กเด็กนี่ก้าใจเด็กใส่ทั่วลากันเลยเจ้าเย็นจีก้ารอจ้าเจ้าจ้าเลยเจ้าเองอ่ะเป็นเล็กก้าไกลลูกปูมันใจไหมแต่ต้องแต่ได้ยันนี่เลยจงตะเคียนเลยก้าอันนี้ไงกูอยู่กับยานายเน่ปูเนี่ยยานี่ไปไหม ตัวใหญ่ยิ่งมากกว่าเอ็นจีก้าเซเวลาวชีเร่มาดูนี่เนี่ยท้าเจ้าต้องจะกัดทุบปากบีอัตตาดังปอนี่เลยจงตะเคียนเลยอารมณ์อ่ะอาเดียเนี่ยเจ้าอยู่จะอยู่รู้ใช่ไหมตัวใหญ่ยันอะไรอยู่ยันยังก้าจะพี่เวียนนี่สลับบีเจ้าใหญ่จีก็มองนี่อยู่ช้าสัวอันอยู่จะจีสู้สายจีลาบีเต็มยี่หมวกกันเนี่ยพี่ช่วยตลอดเลยใครจะจีก้าเลยอ่ะอาเดียเนี่ยก้าจะจีบยังเวลาสิให้เก่าเลย มีต้องไล่จับบาดากว่าเลยกว่างาใส่เวลาเราเปลี่ยนเสมอซาซูยามาวาดนาทงล่าเลยเบลากันจงจีก้าเบลาเชมเชเบลจงยันจีเบลากันจงก็อยู่เตเปโลโอเคจ้าเสียเตเปทาร์เลยมาอย่าเลี้ยสีดาวกับบาคมยาแต่งกันเนี่ยลุงเนี่ยไล่เลยไล่ไปกว่าจรวดเนี่ยมีอะไรก็ทำไปไม่มีจบอะไรแกก็รู้ไหนเนี่ยมาแกจงจีจะนอนจรวดห้องเปล่า แกก็เนี่ยส่วนเลยเอริกเอาไม่แม้แผ่นนี้อะไรกว่าจงยันจีบ้ามาไม่เปล่าหรอปะเสียงยังก็เสียงละกันเลยเฮ้จงยันจีกว่าจงยันกว่าจงยันบริตาจุยอาบีแต่งกับสุญญ์ตัวนั้นลูกยายมวยวันนี้เขาเนี่ยมาเลยอาจจะเป็นแต่สุญญ์ตัวนี้เลยตัวเราเทมจีตัดดีมาทากันเลยอันนี้ลูกตาเนี่ยก็สวยเลยเนี่ยบลูนักเอามาคุ้มมาตีลายยาย ตัวเจเน่มาตั้งยิงกูจีใจจงตะเคียนเลยก็ไม่ตีใจกันเจ้าเจมี่ไรใจบ่เฮาเย่ไม่มีรู้เช่นเราเช่นเดียบีเฮียสังเกตมีบ้างก้าฮู้ตัวเราไม่ตัวเย่หรอปะแม่นายสยามลูกเบ้เจ้าเย่เล่นเนี่ยเชื่อใจยามแม่แล้วไม่น่าเลยแต่เพียงแต่เจนเย่ชาเนี่ยมีอะไรเจ้าเย่ยิ่งเอาการรอเอเซ่ดีเนี่ยตัวชายนี่เป็นแม่เชื่อแน่มารอเสียพี่ตัวก็การว่าพี่เนี่ยมีเดี๋ยวก็โกโก้เลยยังจีมูปูมูอาเก่าหลังเกเร ไอ้ยังก็ใส่ดาวมันกูยังเลยไอ้แม่ดูกูก็กูรอกูรู้เจ้าหนี้เลยบีกูตัวเราใส่เดี๋ยวมาจะกูเรียดาเมื่อเรื่องเจ้าด่านี่มีเลยเอริอายาการอเสียพี่ตุสิกาแต่เพียงอย่างเดียวเสียนักกูไล่เช่นเนี่ยไม่ได้ไปพี่เด้อเสียเช่นเจ้าหน้าที่ก็ทายาก็ทาลาบีเสียบ่เอามารอเจ้าเย็นจี้อันไหนยาบาร์เลยกันยาอากูจีเน่น่าสงสัยรอแล้วไม่ได้เนี่ยเจ้าเย็นเลยรู้ไปพี่บาร์เลย เฮ้เจ้าเย็นเลยกว่าเจ้าเย็นยี่นังกว่าเฮ้แล้วไม่ได้กว่าเปรย์ตาจุ๊ยอาบีเดนิกาเห็นจูมิโกพูนอตัวมันละจังเทียบไปได้เจ้าเย็นเลยเนี่ยแล้วไม่ได้รู้แต่มันเนี่ยมันเนี่ยอยู่บีแค่นั้นยังไม่ลงใจอาบใหญ่เลยเจ้าเย็นเลยก็ไม่สวยซะบ้างก้าวมาบีแล้วไม่ได้ไอเดียแค่นี้หรอบ้างตัวเองก้าวซงโตมันน่าเล่นเนี่ยแต่เงื่อนใจเนี่ยซาดใจใจใครเคย ย่าพี่อะไรเล่นเนี่ยหนูก็จงยันเลยเตะเว้นเตะกวาดด้วยสิโก้เลี้ยงยาสาวพี่เอาไว้หลาร้อยจงยันเลยก็นัดตัดสิเล่นแต่งกวาดด้วยเนี่ยลาป้าสาวยิ้มหน่อยเชียงจีนี่ไปไหมตัวจ้าเชี่ยมเชียงจีนไหนมะจะไปกับยศเสียเพี้ยนแทนที่จ้าเล่นแต่งกวาดด้วยเนี่ยเจ้าไปสู่ใจใครเดี๋ยวมีกูรายงานเลยเชื่อเรื่องกวาดด้วยกูน่าเล่นจะจอมือเนี่ยเงี้ยรู้อันนี้แล้วเจ้าตัวเองเลี้ยงเงี้ยแต่งกวาดเนี่ยเพี้ยนเลยใจใครเนี่ยอะไร แล้วเมื่อไหร่ก็จะอยากกู้ว่าเป็นยังไงจะจงก้าจงยันเลยเถอะเนี่ยเงี้ยตาลูน่าเจ้าจงยันเลยแค่ด้วยนี่อะไรแล้วเมื่อไหร่ก็เลยไม่อยากจับว่าตัวอย่างเสี้ยมยี่ตั้งก็จะกู้จะกู้ไปจะกู้ทุบพอใจเด้จงยันเลยอาจจะไปแค่ด้วยอะไรแล้วเมื่อไหร่ตั้งก็จะกู้อาจจะเชื่อเพี้ยนนี่ยาลูเพี้ยนเลยไม่ใจใครไหนเนาะ
တပြေပြေနဲ့ထွေးပြန်လာတယ်။ဒီတိုင်းဆိုကြရင်သူ့အတွက်မလွယ်တော့။ကြည်နေသူတွေကလည်းကြရင်တုံရံလေးရှုံးနေတော့မှကိုတိနေကြတယ်။တုံရံကြီးကမျက်မှောင်ကျုပ်ပြီးတော့ကြည်နေမိတယ်။ဂိုင်းကျုံကြီးကလည်းအဲ့ဒီအတိုင်းပဲဖြစ်တယ်။တိုင်းွက်90ကျော်လာပြီ။ခုချိန်ထိတုံရံလေးရဲ့အဆင့်မြင့်တိုင်းွက်တွေကိုမတွေ့ရသေး။အသေးအတန်ရှောင်းတန်းခုခံနေရတာကိုပဲမြင်နေရတယ်။သူကသူ့အကိုလိုအဆင့်မြင့်တိုင်းွက်တွေများမတက်လို့လား။ဒါလည်းဖြစ်နိုင်ခြင်းမရှိ။ဒါဆိုဘာဖြစ်လို့မထုတ်သေးရလဲအကိုဖြစ်သူကိုကြည့်လိုက်တော့လေသူကပြိုင်ပွဲကိုတင်းနေစွာမျက်မှောင်ကျုပ်ကြည့်နေတာကိုတွေ့ရတယ်သူတို့မစင်းစားတတ်အဲဒါကြောင့်ပြိုင်ပွဲကိုပဲအာယုံစိုက်လိုက်တယ်ဗန္နတ်သမီးကလည်းပြိုင်ပွဲကိုကြည့်လိုက်တုံရန်ကြီးကိုကြည့်လိုက်နဲ့အလုံးရှုပ်နေတယ်အမန်တော့တုံရန်လေးကအစင်းမြင့်တိုင်ခွက်ကိုမထုတ်ချင်သေးလို့မဟုတ်ထုတ်ဖို့အခွင့်အရေးမရချင်းဖြစ်တယ်မှန်ပါတယ်လမ်းမေးသားကတုံရဲလေးတိုက်ခွက်မထုတ်နိုင်အောင်အတင်းပိတ်ဆို့မနာတဲ့တိုက်ခိုက်နေတာဖြစ်တယ်။အဲဒါကတော့အတွေ့အကြုံကစကားပြောခြင်းဖြစ်တယ်။တုံရဲလေးအခြေအနေအတော်လေးဆိုးရွားလာတယ်။ချွေးတွေလည်းဆိုးလာပြီးအဲကြီးကလည်းအပေါက်ရတချို့ထင်ဟပ်လာတယ်။ဒီအတိုင်းသူရှုံးနေတော့မယ်။အဲ့ဒီလိုသူအဖြစ်မခံနိုင်။သူညံကူမရတော့မှကိုသဘောပေါက်လိုက်တာနဲ့ဓာတ်ကင်လက်ကိုအတွေ့အအပြည့်ထဲလို့သူရင်ဘက်ကိုလေမြန်စွာဝင်လာတဲ့လန်ဒန်ကိုရိုက်ချလိုက်တယ်။လည်းရောက်စလုံးနောက်ကိုချေလဲငါးလဲစီဆုပ်လိုက်ပြီးမလွတ်တဲ့အကဲခတ်နေလိုက်တယ်။တုံရဲလေးဓာတ်ကင်ထားတဲ့ညာလက်တစ်ခုလုံးထုံတင်သွားတယ်။တုံရဲလေးတစ်ဖက်လူကိုဘယ်လိုတိုက်ရမှာကိုစဉ်းစားလိုက်ပြရနဲ့တိုက်ခွေအားပြေးလိုက်တယ်။ဘဲစီကိုရှေ့ကိုအနှဲငယ်ထုတ်လိုက်ပြီးဓာတ်ကိုလည်းအဲ့ဒီချင်းနဲ့တပြေးတည်းဆက်တန်းထားလိုက်တယ်။ပုံစံကအတော်ထူးခြားလာတယ်။အဲ့ဒီအချိန်သူ့ရဲ့ဓာတ်ကင်လက်ကတဆတ်ဆတ်နဲ့တုံလာပြီးဓာတ်လည်းလှုပ်ရမ်းလာတယ်။ဓာတ်ကလှုပ်ရမ်းလို့လို့သားတော်အားကောင်းကောင်းမတွေ့ရပဲနဲ့ဓာတ်ရိုက်တစ်ခုကိုပဲမသေးမကွဲတွေ့မြင်ရလေ။အဲ့ဒီအချင်းအရာကိုမြင်လိုက်တာနဲ့ကြည်နေသူတွေစိတ်ဝင်စားငြိမ့်သက်စွာကြည်နေကြတယ်။ဂိုင်းကြုံကြီးတွေလည်းပြိုင်ပွဲကိုပိုမိုစိတ်ဝင်စားသွားတယ်။ဓာတ်ပညာကိုအလွန်ဝါသနာထုံသူဝူရန်ဂိုင်းကြုံကြီးလည်းစက္ကနဲ့ခါဆန့်လို့မျက်မှောင်ကြုံကြည့်တယ်။ဗန်နတ်သမီးလေးကတုံရံကြီးကိုမတိမတာအကဲခတ်လိုက်ရပြုံးနေတာကိုမြင်လိုက်ရလို့ပြိုင်ပွဲကိုပိုမိုအာရုံစိုက်ကြည့်လိုက်တယ်။လမ်းမင်းသားတုံရဲလေးကိုကြည့်လို့အနေငယ်အံ့အားသင့်မိရဲ့။သူပါလောက်တာလဲ။သူကမိမိကိုလှည့်စားဖို့လား။ဒါမှမဟုတ်ရှုံးကနေမှဂရောင်ချောက်ချာဖြစ်နေရလား။ဒါတော့မဖြစ်နိုင်။ဒီတခါသူ့အကိုလိုမိမိကိုလှည့်စားလို့မရနိုင်တော့တာကို तू သိတာလား။ဒါဆိုပါလောက်နေရလဲ။ဘာလောက်ဖို့လဲ။ तू မစိစသတ်ပါ။ဘာပဲဖြစ်ဖြစ် तू သတိထားရပါမယ်။အတွေ့အပြည့်ထုတ်လို့အစွမ်းတက်ဆုံးလန်တိုင်းွက်ကိုခင်းထားလိုက်ပြီးတုံရဲလေးရဲ့ဓာတ်ကင်လက်ကိုစူးစိုက်ကြည့်နေလိုက်တယ်။တုံရဲလေးလမ်းမင်းသားရဲ့ပုံစံကိုကြည့်လို့ရင်ထဲကပြုံးလိုက်မိတယ်။သူလိုချင်တာဒါပဲဖြစ်တယ်။သူလက်စားနေရမဟုတ်ပါ။လက်စားလို့မရနိုင်တာကိုသူသိတယ်လို့ပြိုင်ပွဲကိုကြည့်နေတဲ့ပညာရှင်များကလည်းသိနိုင်လိမ့်မယ်။သူမလက်စားပါ။သူတကယ်တိုက်တော့မယ်။သူဘလို့တိုက်မယ်ဆိုတာပြိုင်ဘက်ကမသိနိုင်ဘူး။ဒါပေမဲ့မိမိပုံစံကိုကြည့်လို့ပြိုင်ဘက်ကတော့ဝေခွဲမရဟန်တဲ့တတိကြီးစွာထားနေလိမ့်မယ်။အဲ့ဒါအပြင်ပြိုင်ဘက်ကမိမိထဲအတွေ့အကြုံတာရာမို့မိမိကိုစတင်တိုက်ခိုက်ဖို့အစင်မပြေနိုင်တော့တာကိုလည်းသိနိုင်လိမ့်မယ်။အဲ့ဒါကြောင့်တုံရဲလေးအချိန်မစွဲတော့ပါဆရာသခင်ရဲ့မာယာမိုးကျိုးတိုင်းွက်ကပထမကွက်နဲ့ဒုတိယကွက်ကိုတဆက်တည်းအသုံးပြုဖို့ဆုံးဖြတ်လိုက်ပြီးစတင်လှုပ်ရှားလိုက်တယ်။ KNRTainment Channel လေးကိုအားပေးနားဆင်နေကြတဲ့ပရိသတ်များရှင်ကျမတို့ရဲ့ KNRTainment Channel လေးကနေဒီနေ့မှပရိသတ်တွေနားဆင်ကြရတာကတော့မိုးသူရာရေးသားထားတဲ့အစိမ်းရောင်နန်းတို့သခင်လို့အမည်ရတဲ့တိုင်းစာအုပ်လေးပဲဖြစ်ပါရဲ့ရှင်။ဒီနေ့ပရိသတ်တွေနားဆင်ကြရတာကတော့အပိုင်းနှစ်ပါ။နားဆင်အားပေးနေကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးအထူးအထူးပဲတင်ရှိပါရဲ့ရှင်။